အလုံးမင်္ဂလာပါဒီဗီဒီယိုမှာတော့ဒီရှိမှာရှိတဲ့ဒီ socket တစ်ခုကို compression video လုပ်မှာဖြစ်ပါတယ်ဒီဗီဒီယိုကိုဘာကြောင့်ကျွန်တော်လုပ်ပြီးဖြစ်သွားတယ်လဲဆိုလို့ရှိရင်ကျွန်တော်အခုဒီ hardware ရဲ့ installation ဆိုတဲ့ဒီသင်္ဍန်းဖုံးဖို့အတွက်ဒီအိမ်တော့မီးစင်ခြင်းပေါ့နော်အိမ်တော့လျှက်စေသွေးတန်းတက်စင်ခြင်းဆိုတဲ့သင်္ဍန်းကိုပြင်ဆင်နေရင်းနဲ့ဒီအဲ့ဒီသင်္ဍန်းမှာသင်္ကန်းစာတွေပေါ့လုပ်တဲ့အခါမှာဒီ plate တွေကိုကျွန်တော်အသုံးပြုပြီးတော့လုပ်ရတဲ့သင်္ကန်းစာတွေရှိတယ်။အဲ့ဒီအခါမှာကျွန်တော်ဘာကြုံတွေ့ရတယ်လဲဆိုလို့ရှိရင်ဒီ plate တွေပေါ့ဒီ plate တွေမှာကျွန်တော်တို့ဒီခေါင်းတွေဒီထိုးကြည့်တဲ့အခါမှာဘာမှမသုံးရသေးဘဲနဲ့ဒီခေါင်းတွေကခြောင်သွားတာမျိုးတွေရှိတယ်။အဲ့ဒါကြောင့်မို့လို့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ plate နဲ့ဒီ plate နဲ့ဆိုရင်မတူဘူးเนาะဒီခေါင်းနဲ့ပုံစံမတူဘူးမတူတဲ့အခါမှာဒီနှစ်ခုသလုံးကလည်းအတူတူပဲလားတူတူပဲခြောင်တာပဲလားဒါဆိုလို့ချင်းကျွန်တော်ဒီမှာဒီကောင်လည်းအစ်စ်ဒီကောင်လည်းအစ်စ်ပေါ့နော်အစ်စ်ဝယ်ပြီးတော့စမ်းမယ်စမ်းပြီးတော့ကြတော့ဗီဒီယိုလုပ်မယ်ဆိုပြီးတော့ဒီဗီဒီယိုလေးကိုလုပ်ဖြစ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာစမ်းကြည့်မယ်ဒီဗီဒီယိုမှာကျွန်တော်တို့ဘယ်လိုစမ်းမလဲဆိုရင်ဒီမှာဒီခေါင်းနှစ်ခုရှိမယ်ဒီခေါင်းကအလုံးဒီမှာအပြားပေါ့အလုံးရဲ့အပြားရောကျွန်တော်တို့ဒီမှာနှစ်ခုကိုတစ်လှည့်စီထိုးကြည့်မယ်ထိုးကြည့်တဲ့အခါမှာဘယ်ခေါင်းကပို့ပြီးတော့ခြောင်တယ်လဲဒီခေါင်းကခြောင်တယ်လားအမမို့အတူတူပဲလားဆိုတာကိုကျွန်တော်တို့ဒီမှာစမ်းသပ်ပြမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာစလိုက်ရအောင်အဲ့တော့ဒီမှာဒီကောင်ကိုထောက်လိုက်မယ်ဒါအစ်စ်ပေါ့เนาะတခါမှဒါမတုံးရသေးဘူးမတုံးရသေးတဲ့အစ်စ်ကိုဒီမှာဖောက်ပြီးတော့စမ်းကြည့်မယ်ဒီမှာစမ်းကြည့်တဲ့အခါမှာမရှိမယ်เนาะအဲ့တော့ဒီအပြားဖြစ်တဲ့ဒီ adapter ပေါ့အဖုံး adapter ကိုဒီမှာထိုးကြည့်လိုက်မယ်เนาะဒီမှာထိုးကြည့်မယ်ဒီမှာတော့ဒီမှာနည်းနည်းလေးဒီမှာလှုပ်နေတာတွေ့ရတယ်เนาะဒီနေ့မှာဒီကောင်ကိုထိုးကြည့်လိုက်မယ်ကောင်ကိုထိုးတဲ့ခါမှာတော့နည်းနည်းကျက်တယ်ဒီမှာဒီကောင်ကတော့ဒီမှာလုံးဝမလှုပ်ဘူးဒီမှာ fit เนาะမြဲတယ်ပေါ့ဟုတ်ပြီဒီဘက်ပေါ့ရောကျွန်တော်ထိုးကြည့်လိုက်မယ်ဒီမှာဆိုရင်လည်းအန်ကြဒီကောင်ကတော့ပို့ပြီးတော့ဒီမှာ fit ဖြစ်တယ်ဒီမှာမချောင်ဘူးဒီဘက်ပေါ့လည်းကျွန်တော်ထိုးကြည့်လိုက်မယ်ထိုးရတာလဲဒီမှာနည်းနည်းအားဆိုင်ရတယ်ဒီကောင်ကဒီမှာနော်ဒီမှာမချောင်ဘူးဒီကောင်ကိုကျွန်တော်တို့စမ်းကြည့်မယ်ဒီမှာတော့ထိုးရတာလဲအားမဆိုင်ရဘူးဒီမှာလဲဒီမှာနည်းနည်းလေးဒီမှာလှုပ်နေတယ်ဟုတ်ပြီနော်ဒီမှာလှည့်လိုက်တဲ့အခါမှာထွက်လာတယ်ဒီမှာပြီးရင်ဒီဘက်ကောင်ထိုးကြည့်လိုက်မယ်နည်းနည်းလေးလှုပ်နေတာတွေ့ရတယ်ကျွန်တော်တို့ဒီဘေးပေါက်တွေရောဘေးပေါက်တွေလဲဒီမှာလှုပ်တယ်နော်ဒါကအပြားကျွန်တော်အပြားပြီးတော့ဒီအလုံးကိုကျွန်တော်တို့ထိုးကြည့်လိုက်မယ်ဒါကအလုံးဒီအလုံးထိုးတဲ့အခါမှာအများသောအားဖြင့်ခြောင်သွားတာမျိုးဖြစ်တတ်တယ်ဒါပုံမှန်ဖြစ်နေကြဒါပြဿနာပဲเนาะအဲ့တော့ကျွန်တော်ဒီကောင်ကိုစမ်းကြည့်လိုက်မယ်စမ်းကြည့်တဲ့အခါမှာဒီမှာထိုးလိုက်မယ်ထိုးလိုက်မယ်ဒီမှာအလုံးတော့ကျွန်တော်ဒီမှာနည်းနည်းလေးတော့လှုပ်တယ်เนาะဒီမှာဟုတ်ပြီဒီဘက်ကိုကျွန်တော်တို့ထိုးကြည့်လိုက်မယ်ဒီမှာလည်းနည်းနည်းလေးလှုပ်နေတယ်ပြီးရင်ဒီမှာထိုးလိုက်မယ်ဒီမှာတော့ကျွန်တော်တို့ဒီမှာနေနေတောင်မှခြောင်နေတယ်เนาะဒါအစ်စ်ပါကျွန်တော်တို့ဒီမှာတစ်ခါမှမတုံးရသေးဘူးဒီမှာကြည့်လိုက်မယ်ကျွန်တော်တို့ဒီအလုံးထိုးပြီးရင်ဒီမှာအပြားပြီးတော့ပြန်ထိုးကြည့်မယ်ဘယ်လိုနေသွားတယ်လဲခြောင်သွားတယ်လားဒါမှမဟုတ်ရင်ပုံမှန်တိုက်မလဲဆိုတော့ကျွန်တော်တို့သိရအောင်ပြီးရင်ဒီမှာဒီကောင်ကိုအလုံးထိုးကြည့်လို့ဒီမှာစမ်းကြည့်မယ်ဒီကောင်ကတော့ဒီမှာအရင်ကြီးမလှုပ်ဘူးထိုးရတာလဲဒီမှာကျက်တယ်ပြီးရင်ဒီဘက်ပေါက်ထိုးကြည့်လိုက်မယ်ပြပါလဲဒီမှာကျွန်တော်ကြက်နေရအောင်တွေ့ရတယ်ပြီးရင်ကျွန်တော်ဒီမှာဒီဘက်ကိုထိုးလိုက်မှာခုအချိန်နေဆိုရင်တော့ဒီမှာဒီကောင်ရဲ့ဆိုရင်ဒီကောင်ကပို့ပြီးတော့ဒါသုံးရတာအဆင်ပြေတဲ့သဘောမျိုးမှာရှိတယ်ဈေးကလည်းနှစ်ဆလောက်ရှိမယ်ဒီကောင်က2000ပေးရတယ်မှတ်တယ်ကျွန်တော်ဝယ်လာတယ်ဒီမှာ2000ဒီကောင်က1000ပဲရှိတယ်ပြီးရင်ကျွန်တော်ဒီမှာဒီကောင်ကိုအပြားထိုးကြည့်လိုက်မှာနော်ဒီမှာလုံးထုတ်ပြီးပြီးတော့ပြားထုတ်ကြည့်မယ်ခုချိန်ဒီမှာတော့ဒီမှာအရန်ကြီးသေးတာတော့ဒီမှာခြောင်သွားတာမျိုးမရှိပေမဲ့ဒီမှာတော့လှုပ်နေတယ်ကျွန်တော်ဒီမှာဒီဘက်ပေါက်ကျွန်တော်ထိုးကြည့်လိုက်မယ်ထိုးကြည့်လိုက်မယ်ပြီးရင်ဒီမှာမှထိုးကြည့်လိုက်မယ်ပြီးရင်ဒီပေါက်ကိုကျွန်တော်ထိုးကြည့်မယ်ပုံမှန်တိုင်းပဲကျွန်တော်ရှေ့မှာပြောတဲ့အတိုင်းပဲဒီမှာပြီးပြီးတော့မချောင်ဘူးဒီကောင်ကတော့เนาะပြီးရင်ကျွန်တော်ဒီမှာအထဲတဲ့ကောင်တွေဖြုတ်ကြည့်မယ်အထဲတဲ့အသားကောဘယ်လိုနေသလဲပေါ့เนาะဒီကောင်ကိုကျွန်တော်ဖြုတ်ကြည့်မယ်အဲ့တော့ကျွန်တော်ဒီမှာရှိတဲ့နှစ်နှလုံးကိုဒီမှာဖြုတ်လိုက်မယ်
ဖြုတ်လိုက်မယ်ဒီကောင်ကိုလည်းဖြုတ်လိုက်ဖြုတ်လိုက်မယ်ဒီကောင်လည်းဖြုတ်လိုက်မယ်ဒီမှာတော့ဒီမှာမီးသီးလေးပါတယ်ဒီမှာတော့မပါဘူးဒီကောင်ကလည်းမီးသီးမပါတဲ့ကောင်လည်းရှိတယ်ပါတဲ့ကောင်လည်းရှိကျွန်တော်ဒီမှာတော့မီးသီးပါတဲ့ကောင်ကိုဒီမှာပြလိုက်တယ်ဒီလိုဖြုတ်ကြည့်လိုက်မယ်အထည်ရဲ့အသားကရောဘယ်လိုနေမလဲကျွန်တော်တို့ကြည့်မယ်ဒီမှာဒီမှာပေါ့နော်ဒီပုံမှန်ကြည့်ရတာတော့အရောင်ကားတော့မတူဘူးဒီမှာနော်ဒီကောင်ကရွှေရောင်နဲ့နဲ့ဆန်တယ်ပေါ့ပြောမစင်တော့ဒီမှာကြည့်လိုက်မယ်ဒီအသားအဓိကတော့ကျွန်တော်တို့ဒီ loose ဖြစ်တယ်ဆိုတာဒီကောင်နေပဲဒီကောင်ကဒီအသားကညံ့တဲ့အတွက်ဒီမှာဒါမျိုးကျွန်တော်တို့ဒီမှာပူးနေတဲ့အရာကကျွန်တော်တို့ဒီမှာထိုးလိုက်တဲ့အခါမှာဒါမျိုးထည့်လိုက်တဲ့အခါမှာဒီအပြားဆိုရင်တော့တိတ်မတိတာပဲဒီအလုံးထည့်လိုက်တဲ့အခါမှာဒီမှာဒီလိုထည့်လိုက်တဲ့အခါမှာဒီကောင်ကဒီလိုကားသွားပြီးတော့ပြန်ပြီးတော့မဆူတာအဲ့မဆူတာကဒီအသားမကောင်းတဲ့အတွက်နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီအသားကကောင်းတယ်ဒီအသားပို့ပြီးတော့ကောင်းတယ်လို့ကျွန်မယူဆလို့ရတယ်ဒီမှာထိုးလိုက်မယ်ထိုးပြီးရင်သူကဒီပြန်နှုတ်တဲ့အခါမှာဒီကောင်လေးကပြန်ပြီးတော့ဒီလိုသူ့နေရာမှာပြန်ရောက်တယ်ပေါ့နော်အဲ့တော့ဒီအသားနာမကောင်းတဲ့အတွက်လူဖြစ်တာမျိုးဖြစ်တတ်တယ်လူဖြစ်တဲ့အခါမှာကျွန်တော်တို့ဒီထိုးလိုက်နှုတ်လိုက်ဖြစ်တဲ့ခဏခဏအကျဉ်းကြီးများလာတဲ့အခါမှာဒီမှာမီးပွင့်တာမျိုးရှိတယ်လေကျွန်တော်ဒီမှာထိုးလိုက်နှုတ်လိုက်နေဆိုခြောင်တာမျိုးဆိုလို့ရှိရင်မီးတွေလက်တာမျိုးရှိတယ်အဲ့လိုမျိုးလက်တဲ့အခါမှာဒီကိုလာပြီးတော့မီးကလောင်တာမျိုးဖြစ်နိုင်တယ်အဲ့တော့ဒီအသားနာဆိုရင်လည်းကျွန်တော်တို့ကြည့်မှာကြည့်လိုက်မယ်မတူဘူးเนาะဒီမှာဒီအသားကပို့ပြီးတော့ကောင်းတယ်ဒီအသားကနည်းနည်းအပေါ်သားဆန်တယ်ဒီမှာအသားနာကသာဒီမှာကြည့်လိုက်ပြီးရင်ကျွန်တော်ဒီမှာဒီမှာတော့အပေါက်က3ပေါက်ပဲပါတယ်ဒီမှာက5ပေါက်ပါတယ်เนาะအဲ့ဒါလေးတော့ရှိတယ်ဒီမှာ ampere ဆိုရင်ဒီကောင်က16 ampere ဒီကောင်ကဒီနောက်မှာပါတယ်ထင်တယ်ဒီကောင်ကတော့ဒီကောင်က15 ampere ပေါ့ပြီးရင်ကျွန်တော်တို့ဒီကောင်ကိုဒီမှာသူကဒီမှာအပေါ်ကဒီကာဘာလေးတစ်ထပ်ဒီမှာစကရူဒီမှာနှလုံးလေးလုံးနဲ့ဒီမှာဆွဲထားတယ်အဲ့ကောင်ကိုကျွန်တော်တို့ဒီမှာဖြုတ်ကြည့်လိုက်မယ်နော်ဒီပုံမှန်မီးမပါတဲ့ဒါမျိုးကောင်ဆိုရင်တော့ဒီမှာမပါဘူးထင်တယ်ကျွန်တော်နော်အရင်တစ်ခါဟာဒီတုန်းကဒီမှာဒီကောင်လေးကတော့ကျွန်တော်ဒီမှာအပေါ်မှာကာဘာလေးတစ်ထပ်ပို့ပေးထားတယ်ဒါလေးလည်းကျွန်တော်တို့မစိုးဘူးပေါ့နော်ဒီမှာကျွန်တော်တို့ဖြုတ်ကြည့်လိုက်မယ်ဖြုတ်ကြည့်ပြီးတော့အတုံးထဲမှာဘာမျိုးဘယ်လိုမျိုးလောက်ထားတယ်လဲပေါ့ဒီမှာကျွန်တော်တို့ဖြုတ်ကြည့်လိုက်မယ်ဟုတ်ပြီကျွန်တော်ဒီမှာတော့နှက်ကတော့ကျွန်တော်တို့ဖြုတ်လိုက်ပြီဖြုတ်လိုက်ပြီဆိုတော့ဒီကောင်ကိုအပေါ်မားလိုက်အာသူကဒါလေးကတော့ကျွန်တော်ဒီမှာတေချာလေးလှုပ်ပေးထားတယ်ဒီမှာเนาะသူကဒါလေးတစ်ခုကောင်းတယ်ဒီမှာဟုတ်ပြီเนาะဒီမှာဒီကောင်ကဒီကောင်ဘယ်ရောက်အောင်လာညံ့နေလဲမသိဘူးဒီမှာဒါမျိုးလေးလုပ်ပေးထားတယ်ပြီးရင်သူကဒီမီးသီးလေးနဲ့သူကအပေါ်မှာဒါမျိုးအုပ်ပေးထားတယ်ဒါလေးမစိုးဘူးပေါ့နော်ဒါမျိုးလေးအုပ်ပေးထားတာကောင်းတယ်ကျွန်တော်အနေနဲ့ဒါ personally သဘောကျတယ်ဒါမျိုးလေးဟုတ်ပြီထားတယ်ပြီးရင်ဒီမှာစကရူဆွဲမယ်ပေါ့ပြီးတော့ဒီမှာကျိုးလာပြီးတော့ကျွန်တော်တို့ဒီမှာ contact point ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဒီမှာ neck လေးနဲ့လူကတေချာလေးလှုပ်ပေးထားတယ်ဒီမှာကတော့ဒီ neck ကိုခြောင်ပြီးတော့ဒီမှာပတ်လိုက်မယ်ဒီကောင်ကကြတော့ဒီအပေါက်လေးကိုကျွန်တော်တို့ထိုးပြီးတော့ဒါဒီစကရူကိုကြက်လိုက်မယ်ကျွန်တော်ဒီကျွန်တော်အနေနဲ့တော့ဒီကောင်လေးပို့ပြီးတော့ကြိုက်တယ်ပေါ့ကျွန်တော်ဒီမှာဒီ video ကိုကြည့်နေတဲ့မိတ်ဆွေတို့ဒီမှာလည်းကျွန်တော်ဒီကောင်လေးကိုသုံးမှုတဲ့သူတွေရှိလိမ့်မယ်လို့ထင်ပါတယ်เนาะအများစုကတော့ဒါမျိုးသုံးတယ်ဒီထက်ကောင်းတဲ့တခြားဒါမျိုးပလတ်တွေရှိရင်လည်းအောက်ကကွန်မန့်မှာဒါဝင်ရောက်ပြီးတော့ပြောပြလို့ရပါတယ်တခြားသူတွေလည်းဒါသုံးနေတယ်ဆိုလို့ရှိရင်သုံးလို့ရအောင်ပေါ့เนาะပြီးတော့ဒါမျိုးသုံးနေတယ်သုံးနေတယ်ထဲမှာကျွန်တော်ဒီမှာပြောခဲ့တဲ့ပြဿနာတွေဖြစ်ဘူးလားဒါမှမဟုတ်တခြားဖြစ်ဘူးတဲ့အရာတွေရောရှိလို့ရှိရင်တခြားမိတ်ဆွေတွေလည်းသိအောင်ကွန်မန့်မှာရောက်ဝေပေးသွားလို့ရပါတယ်เนาะဒီဗီဒီယိုကတော့ဒီမှာရှိတယ်ပလန်တစ်ခုကို comparison လုပ်ပေးတာဖြစ်ပါတယ်ကျွန်တော်ပြီးအရင်ကတော့ဒီမှာပေါ့ဒီကို power ကြွေးပြီးတော့လေဒီ socket တွေထိုးပြီးတော့ဒါစမ်းကြည့်အောင်မလို့ပဲเนา
အခုကမီးရလည်းမလာတာဖြစ်တဲ့အတွက်အဲဒီဒီပါဝါပေးပြီးတော့စမ်းမပြရတော့ဘူးเนาะကျွန်တော်တို့ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ